မချိုးရှောက်တာတော့ဒီအနုမြညာလောက်စားလောက်စားပြီးခြေလန်းလန်းနေရဒီမစ်ပြိုင်ပွဲနဲ့ဆိုတော့ဒီဆင်နဲ့ပဲစားခဲ့တာပေါ့နော်မိုးကြီးကဆင်နဲ့ပဲစားခဲ့ရဆိုတော့18နှစ်သမီးရဲ့ဆင်နဲ့စားခဲ့ရတာပေါ့နော်မနေ့ကတော့ချိုးရှောက်တယ်ဒီနေ့ကကြောက်ရလာပြီးအားပေးရပါအဲ့ဒါပေါ့မမမီရောတော်တော်များပါပြီဟုတ်ကိုကျွန်နေကဒီသူရဲ့ fashion show တင်မကဟိုတခြားပေါ့နော်တခြားဟို company show တွေလည်းရင်တော့အများကြီးပဲလက်တွဲဘူးရယ်လောက်ဘူးပါရဲ့ဟုတ်ကဲ့ fashion ပြောင်းလဲလာရင်စီကြောင်းပါဒီနေ့တော့ဒီလည်းပြောင်းလဲရရှိတယ်စားလို့ပြည်နေမှာစားလို့ပြည်နေတဲ့အချိန်လေးအချိန်မှပြောင်းလဲနေရဆဲတယ်နော်ဟုတ်အရင်တော့ဟိုကားရိုက်တုန်းကကြတော့ဟို fashion နောက်ကိုလိုက်တော့လိုက်ပါတယ်ဒါပေမဲ့တိတ်လိုက်ကြီးတော့မဟုတ်ဘူးပေါ့နော်မဟုတ်လဲဆိုတော့ဟိုတရုတ်ဆောင်ကြောင်နေနေကိုယ့်ရဲ့ကားရိုက်တာထဲမှာဝင်တဲ့ဟာကိုပဲဟိုဦးစားပေးပြီးတော့ဝတ်ဖြစ်တယ်ဆိုတော့အဲ့ဟာနဲ့လိုက်တဲ့ဟာပေါ့နော်ဒါပေမဲ့အရင်တော့ကားရိုက်လို့ရှိရင်တော့ကိုယ်ဝတ်တဲ့ဥစားကိုတော့ဟိုတစ်မျိုးတည်းသွားတယ်ဒီကားမှာဒီလိုပုံစံဝတ်တယ်ဆိုရင်တစ်ခါလုံးမဟုတ်ဘူးဒီလိုပုံစံပဲဝတ်တယ်ပေါ့နော်အဲ့တခုသွားတယ်ဒါပေမဲ့ဟိုဟို fashion ကို like တဲ့ထဲမှာတော့တိတ်မပါဘူး။ဘာလို့ဆိုတော့ဟိုဟို fashion က model နဲ့ပို့ပြီးအဆက်မဲ့လို့ထင်တယ်ပေါ့နော်။ဟုတ်။ဒီမှာနေထားရတဲ့ကားလေးတွေပေါ့။ကားရဲ့နေစိတ်နာကြားခဲ့ဘူး။ဟုတ်တယ်။ဟုတ်တယ်လား။ဟုတ်တယ်ဟုတ်။ဟိုတနေ့ကဟိုဟာပေါ့နော်။ကားရိုက်တော့မဟုတ်ဘူး။ကျောင်းသား movie လေးရိုက်တာလေ။ဓာတ်ပုံနေရတော့ရိုက်ဖြစ်တယ်။ဓာတ်ပုံနေပွဲတက်တယ်ချိုးရတော့နည်းနည်းလေးထိတွေ့နေပြီပေါ့နော်။အဲ့ movie ကြတော့တိတ်ပြီးတော့ထိမထီးတွေ့တာတော့လည်းကြာပြီဆိုတော့အဲ့ feeling လေးတစ်ခုဖြစ်လို့ရိုက်ပြီးတင်လိုက်တော့အခုရွယ်ရကြတော့နှစ်နှစ်နဲ့လေးလားဆိုတော့ခလေးကဟိုအိမ်ရဆော့ရဲ့ရွယ်လေးပေါ့နော်ဆော့ရဲ့ဇာတ်ရဲ့ပြောရဲ့ရွယ်လေးဆိုတော့သူ့ကိုတော့ဟိုတက်နိုင်ဆုံးတော့ဒီသူ့ရဲ့ဟိုအစားတောက်တွေပါရောမိုးရွာညွှန်ကြားပေးရယ်ကိုယ်တိုင်လုပ်ပေးရယ်အမေကနောက်ပိုင်းကျခလေးကဆော့ရများတဲ့အတွက်ဆော့ရပိုင်းကိုတော့ဟိုဟိုညီမလေးရင်းနဲ့ပဲဟိုလွှတ်တာများရယ်ပေါ့နော်ခုနပိုင်းတော့နည်းနည်းလေးမျက်နှာလွှဲလိုက်တယ်။ဘာလို့လဲဆိုတော့ကိုလည်းအလုပ်ဆရာရှိရသွားဆရာရှိရလေးကိုခုနပိုင်းတော့ပို့ပြီးတော့လုပ်ဖြစ်တယ်သွားဖြစ်ပါရဲ့ဟုတ်။အဲအဲ့ဒါတော့ကျောင်းရဲ့သူတို့ဆူစုပေးပွဲပေါ့နော်။ခလေးအကုန်လုံးကိုစုစုပေးတာကွန်ပျူတာလက်မှတ်ပေးတာပါဟုတ်။ချင်းရလေကားကားတော့ပြောလို့ရတာနိုင်တယ်။ရတာနိုင်ပါနဲ့။အရှိမလဲတော့ဒီတရားမလို့ကျောင်းကိုပြောနေတယ်။အဲ့ feeling ကတော့မရှိဘူး။အဲ့ feeling ကတော့ဝေးတဲ့ဝေးလုံးဝမရှိတာပါဟုတ်ဒီထူးထုံစုပေးပွဲအတွက်ကလုံးဝဟိုစိတ်ကူးရတဲ့မရှိဘူးဘာမှမရှိဘူးဆိုတော့ဟိုအဲ့လိုပဲခံကြရဟုတ်ဟုတ်အဲ့ခလေးတို့ကတော့ဟိုလေဟိုမျော်တော့မျော်လင်းတာပေါ့နော်ဟိုကိုတာလီထူးချွနေဆိုရင်တော့ဘယ်မီးပါပဲဖြစ်ဖြစ်ဝမ်းသာတာပေါ့နော်ဒါပေမဲ့လည်းအဲ့ဟိုညီမရောမျိုးသားရောအဲ့လိုမျိုးမရှိဘူးခလေးကိုအဓိကဟိုဒီစာပတ်တဲ့စာဘက်မှာလိုက်နိုင်နေဆိုရင်ပြီးရောဟိုညံ့မနေရဘူးဒါပေမဲ့အတော်ဆုံးဖြစ်ရမယ်လို့လည်းမတတ်မှတ်ထားဘူးအဲခလေးဟိုအဓိကဟိုဖြစ်စေချင်တာသူ့ရဲ့တွေးခေါ်မှုအပိုင်းနေနောက်ပြီးတော့ဒီလိုပြရမယ် social အပိုင်းပေါင်းနေဆက်ဆံရေးအပိုင်းတွေမှာပို့ပြီးတော့ဒီကောင်းစေချင်တဲ့ကျောင်းပညာရေးထပ်ပေါ့နော်အဲလိုမျိုးသူ့ကိုပို့ပြီးတော့ဖြစ်စေချင်တယ်အဲ့ဒါမှကြီးလာလို့ရှိရင်ဟိုကြည့်လာလို့အလုတ်လုတ်တာပြပြပို့ပြီးတော့ဒီအဲ့ပိုင်းညာပို့အသုံးဝင်တာပေါ့နော်ဟုတ်ဟုတ်ပြောလို့ရပါတယ်မဆော့ဒီတစ်နှစ်လုံးကကိုယ့်အတွက်ကဟိုအားလုံးချောချောမွေ့မွေ့ပဲဘာမှအခက်ခဲလည်းမရှိဘူးစိတ်ညစ်စရာလည်းမရှိဘူးဆိုတော့အကောင်းဆုံးနှစ်လေးတစ်နှစ်ပါဟုတ်2020မှာတော့ဟိုလောလောဆယ်တော့အဲ့လိုအစီအစဉ်နေတော့မရှိဘူးပေါ့နော်ဟုတ်အားပေးရပေးတဲ့ကျေးဇူးတင်ပါတယ်လို့ဟုတ်